ဟုတ်လားလောဘပြင်းထန်အဲ့ဒါကြည့်ရတော့လောဘပြင်းထန်ဒုဗိက္ခံဒီမံပြိတ္တာဖြစ်တဲ့ဒုဗိက္ခံကကလည်းဆိုင်တယ်ဒီလို့ရှိရင်ပြိတ္တာကြီးရဲ့ဖြစ်တယ်ဒေါရပြင်းထန်တတ္တထံဒီမံနေရဲ့ဖြစ်တတ္ထံကလည်းလက်နဲ့ချက်ကြည့်တဲ့ဆက်ကဒေါရပြင်းထန်လားတရားကခုတ်လားချက်လားဖူလားထုလားကြိုက်လားလက်လားဒါမျိုးဖြစ်မှာအတ္တံသရံကဆိုင်တယ်လို့ခေါ်တယ်။ဒီမှန်ငရဲဖြစ်မောအပြင်းထန်ကဲ့ယောကံမောရဲ့ပြင်းထန်တဲ့ရှင်ယောကံကလည်းကဲ့ဆိုင်တာ။ဟုတ်လားဒီမှန်တိရဲ့ဖြစ်ဆိုတာရှိတယ်။ဟုတ်လားတော့ချိုးဆရာလားဆိုတာရှိပိုင်းလောတော်မောဖို့ကနောက်ပါတန်ရောစေလောင်မီတာကိလေသာဝိယောမတက္ကရာတေပေါ်လာညော်လိုက်တဲ့ဒိဋ္ဌိဟာဥပါဒံဝဆုနာတတိတွေးကြည့်လို့ရှာကြောက်လေညာလာတာဟောကြားလေမြတ်ဗုဒ္ဓဆိုတာရှိပါတယ်ဟုတ်တော့အဲချော့တိတဲ့တော့မအောင်ဘူးနဲ့ဟုတ်တယ်ပြောရအောင်ပြောညိမ့်တာပိမ့်တာအဖေမှုနဲ့ပုံကိုကြားတယ်ဟုတ်ပြီနော်အေးအမျိုးလေးရှိရတယ်လောဘတော့မောရည်ဆိုတာကကြည့်လိုက်မယ်ဆိုရင်ကိလေသာဆင်းရဲမှာမောလပါလားပါပါတယ်လောဘတွေဥစ္စာလိုက်အကုသိုလ်ဖြစ်ပုံများဒေါရတွေဥစ္စာလိုက်အကုသိုလ်ဖြစ်ပုံများမောဟတွေဥစ္စာလိုက်လည်းအကုသိုလ်ဖြစ်ပုံများဖြစ်ချက်လဲဆိုရင်တရားတော်ဖြစ်သွားပြီဆိုရင်မကောင်းတော့ဘူးအဲလောဘဒေါရမောဟဥဒ္ဒစ္စံတော်ဖြစ်မှာပဲလုံးဝမကြည့်ဘူးဖြစ်တော့ဖြစ်မှာဟုတ်လားနားလည်ဦးဇေမတော်လောဘဒေါရမောဟဖြစ်တော့ဖြစ်မှာပဲဖြစ်တာကြောက်ဆံလို့ဖြစ်မှန်မတိသေးနေမှာပဲကြောက်ဒီကြမ်းမလို့ဖြစ်တာကြောက်ဆရာမလို့ဖြစ်မှန်မတိသေးနေမှာပဲကြောက်အဲ့တော့ဖြစ်လောဘတဲ့အောင်လောဘစိတ်ကလေးပါလားရှုလိုက်လောဘစိတ်တခြားလားရှုကြတာရှုပါဘူးလောဘစိတ်ကရောရှုပါဘူးအဲစိတ်ကလူကတာရှုကြတဲ့73ပါးဆိုမရှုလိုက်ရှင်းလားပြဲတယ်ခင်ဗျာဟုတ်ဒီလိုပြောကြည့်ငါရောအတွေ့လေအဲ့ဒီဟာတော်လိုက်တာဥဒ္ဓမစာဘုံနဲ့တည်းသားမပြီးပါဘူး။ဟာတော်ကိုတက်ကြွပုံပြီ။အပြည့်နဲ့ငါရောက်ပါပါလေတော့။ဟာပြောပါ။ဘုရားဘာသာရေးချိန်မလို့မဆုံးသေးဘူးတော့။အဲ့ဒီစိတ်တားစိတ်အဲ့ဒီစိတ်တားစိတ်တရားစိတ်ပါစေတည်းရေစေပါစေအာစေပါစေအာမေအဲ့လိုတိတိပင်ပင်ပြောပါဆုံးရတယ်အလိုလည်းမပြောပဲနဲ့ဒီကဘာကြားလို့ကြားမလို့ဒီကကြားတယ်ပါလေစိတ်သားစိတ်တရားစိတ်တရားကြားမလို့ဟုတ်ရောမြင်စေကြားစေနာစေစားစေကြားတာကောင်းစေဆောင်ရှိလားရှိလားရှိပါတယ်အဲ့ဒီကဘယ်ရောက်ဘာရောက်တွေ့တယ်များတော့ပြောအောင်ရောက်အဲ့ဒီကမညာလို့ဆက်ရအောင်အဲ့ဒီကမညာလို့ဆက်ရအောင်ဆက်ရအောင်ဆိုရှိလားရှိလားရှိပါတယ်အပြဲတွေကအားရအွဲတွေကအားရအမလီကျွမ်းတကားမမြင်တဲ့အရှိကရှိတဲ့အပြဲတွေကမညာအားရအွဲတွေအားရအဘာလို့ရတယ်တော့လာချိန်နဲ့လာပြီးပြန်ချိန်နဲ့ပြန်လို့အဲ့ဒီအဲ့လိုခေါ်တယ်ပြောလာချိန်နဲ့လာဖြစ်တာကြောက်ဆံလို့ဖြစ်မှမတိပဲနေပါပဲကြောက်ဟုတ်ပြီလောဘစိတ်ကြီးဖြစ်လာရင်ဟန်တရားကိုချူဆိုရစိတ်ပါဖြစ်မှလည်းဖြစ်လာဖြစ်ပါတယ်ဖြစ်လာဖြစ်လာဖြစ်ပါတယ်အချစ်မဲ့တော့ကိုဘာလဲမှာဉာဏ်ပါရဘာလဲမှာလို့ဉာဏ်ပါရလောဘစိတ်ကဖြစ်ပြဲပြီးတဲ့ဉာဏ်ကမဲ့ပြော့လောဘစိတ်ကဖြစ်ပြဲပြီးတဲ့ဉာဏ်က
dan yo. Loba sing gak piye piye nang ngene. Ayo loba sing dijagani ning ngene lho. Alaiyo. Ya alaiyo. Alaiyo lho. Loba iki tadi ya ora. Ya ora. Loba iki tadi ya ora. Ya ora. Dua teng iki lho. Ya teng. Dua teng iki lho. Ya teng. Kene mbek e aun lho. Ya ora. Kaca mung nuju mung sak sithik lho. Sithik lho. Kaca mung nuju mung nesi aun dua teng lho. Ya ora. Dua teng lho. စိတ်ကိုထိမ့်ဆိုအဲ့ဒါကိုပြောတာဘောမလားစိတ်ကိုထိမ့်မှာဆိုအဲ့ဒါကိုပြောတာတော့ဗာစိတ်လည်းထိမ့်ဒေါ်စိတ်လည်းထိမ့်ဘောစိတ်လည်းထိမ့်တယ်အာနဲ့ထိမ့်အောင်ထိမ့်အောင်ထိမ့်အောင်ညံလည်းထိမ့်ဆိုတာဒီကြကြပြောမယ်ဆိုရင်ညံရဲ့ရှိမှာတတိလေးထားတယ်အရာရောတတိနဲ့ထိမ့်တယ်ဟဲ့လားအဲ့တော့ညံလည်းကိုယ်တတိလေးနဲ့တခြားလေးထိမ့်ထိမ့်သွားပြီဆိုတော့ညံလေးကတည်းက အာမေအလောလောဖြစ်တာမကောင်းဘူးညံမှာလိုက်ပြီးတော့သုံးပါပါသုံးပါကတော့ညံလို့ခေါ်တယ်ဟုတ်ပြီလားလမ်းပြလာတဲ့ညံတဲ့လမ်းမြောင်သူ့လုံးပြလုပ်ပြတာညံလို့ခေါ်တယ်ရှေးရသုံးပါဘူးဟုတ်ပြီလားသုံးပါခိုင်တဲ့ဆိုတတိယတတိမန်ပြီးအောင်ဟောပြပြတာတတိလို့ခေါ်တယ်အဲ့တော့အဲ့တတိနဲ့ရှာပညာနဲ့ဆုံးဖြတ်စွာရှိရဲ့အဲ့တော့တတိနဲ့ရှုပညာနဲ့ပိုင်းချက်စွာရှိရဲ့ ရှိလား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 အဲ့မှာဘာရေးကြတော့တတိယရေးရှိရပါရေးကြပါရေးကြအဲ့တော့ဘုရားရှင်ရဲ့စကားတွေမှာရှိတဲ့အကမာဒေနာဒေကဝေတမ္မာဒေတာမေလျော့ပေါ်စမနေကြနဲ့မမေလျော့နဲ့ပြောဆိုတတိထားနေကြလို့ပြောတယ်ကျူးလဲနောက်ကတတိပဋ္ဌာန်တရား၄ပါးဆိုတာရှိလားရှိလားရှိပါရဲ့ဗျာပညာပဋ္ဌာန်လို့မတွေ့ဘူးပေါ့ ဥစဉ်တော့အကျဉ်းကမနက်သက်တာလားတော့မသိပါဘူးအဲ့တော့ပညာပဒါဆိုမသိဘူးတွေးပါတတိပဒါပါပဲအခုတော့ဒါတတိယရေးကြီးတယ်အရာမှာတတိယရေးရဥစဉ်များပြောကြည့်ရင်ထုံးမပါတဲ့ကွန်းအရာရှိတယ်ဒါကွန်းပြရတော့လဲဆိုရင်တော့ဘာတော့အဟုတ်ပါဘူးမပြတ်တဲ့ကြောင့်ကွန်းစားသွားဆိုတိတယ်ဒါတော့ဘာတော့အဟုတ်ပါဘူးကျန်တဲ့ရှားလို့ဘာတော့မေးချင်တဲ့ထုံးတော့ဘယ်လိုမှမမေးဘူးအဲ့တော့ထုံးမပါတဲ့ကွန်းအရာရ
ni pol pol sali tele, ni ye pol sali tele, ni ye sali na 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 ka he pa ka na ka ni le jian cho le, ni do le sa ba ji ba he pa ko yo po so ba le. Na myo ye lo ka mi si la si la. Si ba le. Di ma la. Si ba le. He? O mi si ba le di ma le si la. Si ba le. Eh di da ba so le. Ko ye da ba bi. Ba ne ba le. Ko ye da. Na ba ne jian le. Di ye le. Yo la. เดี๋ยวเราจะเกี่ยวอะไรเนี่ยอะไรเกี่ยวเอ็งใจเราบอกเราดูดูเนี่ยจะรู้จะเกี่ยวเลยโอ้เดี๋ยวเราพี่จะรู้เจ้ามาทำอะไรนี่ไอ้เด็กทำอะไรเดี๋ยวสกันเราเว้ยเกี่ยวใจเหรอเกี่ยวมาเลยอ่ะเกี่ยวอะไรเกี่ยวเลยเกี่ยวใจเกี่ยวอะไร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 เ
哦，都认认叫啦，哦，大家巴内的都鼓励，巴内咯，伊哪位？好了，阿位是爷，第二时间问的，第二轮那边阿叔在说，哎妈，认真我对，哦，哥们说这你今年哪一个？哎，要是认真的多的，好了，谁发了信？哎呀，谁拿去的？谁不办谁打了？哎呀！给点点点，谁把他们包了？哎呀！谁把都是哎呀了，把片。哎呀！把片啊！哎呀！我说你把金毛都摘高皮，那摘高皮的摘高皮，谁把那把那得到了？把位那得到了？谁把那把得到了？嗯？谁把那把得到了？那把位那得到了，我要到把片了。好了，谁把路线？哎呀，谁打车的？谁没把人谁打？哎呀，你打不着我的哟。好了，爷爷到点那个钱拿回来，要来呀啦？要来呀。要来呀啦？要来。要钱，咱俩奶奶们都要不啦？要。不然我家看那娘老的，我都要不啦？都要。你啥地方买的？
Aku lecengnya nanan tuan ni aku, apa
Dua agama,
ya melaku macam pasinnya, yo. Malu, malu. Ya lo ya mamu lo. Malu, macam pasin. Malu tu dia nak tunggu kenal dia. Jadi ni, ada ni ada ciri yang kau la la. Jadi kalau kau la ni, dia kau la yo. Dia. Kenal kalau dia la ni, kenal kalau. Jangan sampai jauh pokok tu pokok yang nyata jawab sih.